အဓိကကျွန်တော်ဒီနေ့ပေးခြင်း ਨੇ မက်ဆေ့ချ်တွေအရော်အများကြီးပဲတေးကြ་တခုကကျွန်တော်တို့ဒီအောင်မြင်နေတဲ့လမ်းကြောင်းကိုရောက်နေပြီအောင်မြင်မှုကိုလည်းစုကူရရှိနေပြီအဲ့ဒီမက်ဆေ့ချ်ကိုပေးခြင်းပြီးတော့ကျွန်တော် အမြဲတမ်းပြောသလိုကျွန်တော်ရဲ့ biography ကိုကျွန်တော်အမြဲတမ်းပြောနေတဲ့အတွဲဒီနေ့ကျွန်တော် biography တွေကနေပြီးတော့အမှတ်တရကျွန်တော်ပြန်ပြောပြမှာဖြစ်တယ်။ဒီနေ့ကျွန်တော်ရဲ့ငယ်သေးဦးလို့ကျွန်တော်ခြေရတော့ကျွန်တော်နိုင်ငံကိုကျွန်တော်ရဲ့ဖြတ်သန်းမှုအသက်6နှစ်နဲ့10နှစ်ကာလ မှရှိတယ်ဒီဖြတ်တမ်းတဲ့တမိုင်းကြောင်းဖြတ်တမ်းတဲ့တင်ငယ်ချင်းများအဲ့ဒီအကြောင်းအရာလေးတွေကိုကျွန်တော်ပြောမှာဖြစ်တယ်ကျွန်တော်ရင်ထဲကိုစိုးရဲတီတေယနေ့ဒီကျွန်တော်ရဲ့နိုင်ငံကိုချစ်နေရတဲ့ဖြတ်တမ်းတဲ့တမိုင်းကြောင်းသိစိတ်တွေဒါဒေးကိုကျွန်တော်ဒီနေ့တချင်းလေးတွေနဲ့ကျွန်တော်ပေါ်ကျူးမှာဖြစ်တယ် ပြောချင်တာကကျွန်တော်တို့ဒီ level တစ်ခုကိုတက်နေပြီဖြစ်တဲ့အတွက်အေး level တစ်ခုကိုစရတော့မှာဖြစ်တဲ့အတွက်ကျွန်တော်တို့ကျွန်တော်ရင်းလေးကိုဆွဲနေတော့ဒီတခြင်းရနေပြီတော့ကျွန်တော်နိုင်ငံကိုချစ်စိတ်တွေဒါတော့လူငယ်ဘဝဘောပေါ့နော်ဖြစ်ပေါ်နေတဲ့စွဆဲ့တထင်ကိစ္စရများကိုစဉ်းစားမိပြီးတကာလာ ဒီနေ့ကျွန်တော်တို့ဖျက်담မဲ့နောက်ဆုံးအတွေ့လို့အပ်သော music များနဲ့ကျွန်တော်တို့ရဲ့ရှေ့တန်းကတိုက်ပွဲဝင်နေသောသူရဲကောင်းများသူတို့ကောင်းများကိုဖန်တီးပေးကြရင်မကောင်းဘူးလားဆိုတဲ့ရှုထောင့်ပိုင်းကိုကျွန်တော်လေးလေးပြောမှာဖြစ်တဲ့။အဲကြောင်နိုင်ငံတကာမှရောက်နေကြသောအမှုပညာရှင်များတချို့လည်းဖန်တီးနေပါတယ်။ဖန်တီးရှင်များပြည်တွင်းမှာရှိသောဖန်တီးရှင်များအားလုံးနဲ့ကျွန်တော်တို့ sheet dance มาไต้เป๊นဝင်နေတော့เซเลบี้ไต้ปวยดิซ่าနေတော့ကျွန်တော်တို့ရဲ့သူတော်ကောင်းများအတွက်ဒီချင်းလေးတွေเนี่ย production တွေ creation တွေလုပ်ပေးစီခြင်းနေอยู่ရွတ်နေဒီဆွတ်ဆွတ်တစ်ခြင်းကျွန်တော်ချင်းလေးတွေကိုကျွန်တော်ဒီนี่ပြောมาဖြစ်တယ်အဲ့ဒီတည်းမှာပဲကျွန်တော်မပြောခင်ကျွန်တော်တို့ဒီ ကျွန်တော်တို့ရဲ့ပြည်သူများရဲ့သုံးဖြတ်ချက်ပြည်သူများရဲ့ဆန္ဒပြည်သူများရဲ့အာဏာ power the will of the people of myanmar the power of the people of myanmar decision of the people of myanmar desire of the people of myanmar မြန်မာနိုင်ငံပြည်သူများရဲ့ဆန္ဒမြန်မာနိုင်ငံပြည်သူများရဲ့ဖြစ်ချင်သောနိုင်ငံကြီးဆန္ဒဒီကု ลู่ยู่ตွားได้ดูเมียกูจนรุกะลู่ยู่ปีตะกาลามาเลยจนรุออบอมะยินี่ญะว้าထေထင်မနီญะကဒေါဘုံဖြစ်စင်ဗီဒီယိုไลฟ์ကိုจนรุကြิလက်ရရဲ့အခါမှာအလွန်အမတန်ဝမ်းနဲ့ကြည့်ကြွေးရပါတယ်အလွန်အမတန်လူသားမဆန်စွာအလွန်အမတန်ရက်စက်ကြမ်းကြုတ်ပြီး क्राइंग ग्रेंस ह्यूमेनिटी လို့ခေါ်သော why crying look ขอတော်စိရဆုမှုမြကိုကျူးလွန်နေတဲ့ဆိုတဲ့သက်ပေအထောက်ထားကိုမျက်ဝါးထင်ထင်တွေ့လိုက်ရတာ။ဒီကောင် live video ဘယ်လိုပဲပြက်သွားပြက်သွားကျွန်တော်မျက်စိနဲ့မြင်တဲ့ဟာကတော့ David crying against humanity ပါ။တရားစီရင်မန္တိုင်အौချုပ်ရေးမန္တိုင်ဥပဒိပြည့်ရေးမန္တိုင်၃ွင့်လုံးကိုကင်ဆယ်ထားပြီးအဲ့ဒီမန္တိုင်အရာ တရားစီမှုမရှိပဲလူတွေကိုတွှိုက်တဲ့နေရာမှာတွှိုက်သူလုပြတ်တိတလူဆွဲလာရန်လှုပ်လူကုန်သင်းခါကူမှာမငဲအဝတ်စားတွေအကုန်ချွတ်ဆွဲလာရန်လုတဲ့ညင်ကွင်းဟာဘယ်လိုမှခွင့်မလွန်နိုင်ဘူးဘယ်လိုမှလက်ခံနိုင်စရာအကြောင်းမရှိဘူးဒါတွေအတွဲကျွန်တော်တို့ဒီကျွန်တော်တို့ရဲ့အနာဂတ်လူသွားတဲ့လူများပြီးတယ်ရိုရစ်ဇင်အကျမ်းဖက်သမားများ terror အကြံဖက်တဲ့သူများအက we ြံဖက်ဝါရကိုကျင့်သုံးတဲ့သူများ we want justice ငါတို့ဒီအညာနှတ်တာမှုကိုလ oj င်ပြီးတော့ကျွန်တော်တို့ပြည်သူတွေတောင်းဆိုလိုက်တဲ့အခါမှာတက봐ကြီးကလည်းဒီ terrorism ကိုတိုက်ခိုက်နေတာဖြစ်တဲ့အတွေ့ကျွန်တော်တို့ပြည်သူများတန်ရည်တမန်ရည်အရာ မြမသမိုင်းကဘာသမိုင်းမှာတခါမှမရခဲ့ဘူးသောအောင်မြင်မှုကြီးနေရပါပြီကုလသမကအတွင်မှုချုပ်ကိုတိုင်းသူကသူထုတ်ပြန်သောထုတ်ပြန်ချက်မှာ54သန်းသောမြမပြည်သူများသည် There is in အချမ်းဖက်မှုကေလာလူသက်သမားများအတက်ခါတိုက်ခိုက်ချီမုံီသမားများ ရဲ့ရန်ကနေပြီတော့ force to defend သူတို့ကသူတို့ပြင်းပြင်းထက်ထံသူတို့ကိုသူတို့ခုခံကာကွယ်နေရပြီလို့တရားဝင်ပြောဆိုနေမှုကိုရောက်ရောပြီဆိုရတဲ့သဘောသည်ကျွန်တော်တို့အပြည့်အဝအောင်မြင်သွားပြီ timing လို့ကျွန်တော်ပြောသောတစ်ချက်ပြီတစ်ချက်သွားရတဲ့အတွက်ဒီတစ်ချက်ကြီးပြက်ပြက်သွားဖြစ်သွားပြီဖြစ်တဲ့အတွက်နောက်တစ်ချက်ဒီအကြံဖက်ဒယ်ရီဇန်ကိုကျွန်တော်တို့ဘယ်လိုချေမုန်းကြမလဲ မြမအမေပေါ်ကနေဘယ်လိုပျောက်သွားမယ့်လုံးသွားမယ့်ဆိုတဲ့နောက်ပစင်ကိုတက်ပါပြီဂိမ်းစကားနဲ့ပြောရင် level တစ်ဆင့်ကိုတက်ပါပြီဒီနေရာမှာအဲ့ဒီချီမုံရေးကိုလုံးမဲ့သူတော်ကောင်းများကိုကျွန်တော်တို့ဒီတခြင်းလေးတွေနဲ့ဒီဘေးစစ်ကြီးကြီးနဲ့အပစစ်ကြီးကြီးနဲ့ကျွန်တော်တခြင်းတွေကိုစာဖွင့်ပြပြမှာဒါဒီအချစ်တခြင်းမှာဒါပေမဲ့ကျွန်တော်တို့ခစ်ကိုတင်ဟဆေသော generation 8ခစ်ကိုတင်ဟဆေသော ကျွန်တော်တို့ယင်ကိုဆွဲပြီးကျွန်တော်တို့ရဲ့ငေချစ်ဥကဲတော့ကျွန်တော်တို့အမိနိုင်ငံကိုငေချစ်ဥသဖွယ်ခံစားနေရတော့ကျွန်တော်အတွက်တော့ယင်ကိုထီတော်တဲ့ချင်းပါ မြေရာငယ်ကြည်ခုကျွန်တော်ငယ်ကြည်ခုကတော့ကျွန်တော်ချစ်တော်ကျွန်တော်နိုင်ငံမှာကျွန်တော်တို့ခေကျွန်တော်တို့ခါကကျွန်တော်တို့ယင်ကိုထိရှာခဲ့တော့ကျွန်တော်နိုင်ငံကိုကျွန်တော်တို့ချစ်အချစ်စိတ်တွေပွားစေခဲ့တော့ကျွန်တော်နိုင်ငံကိုကျွန်တော်စကားကျွန်တော်ပြောတော့ mother language မြန်မာစကားမြန်မာတချင်းနဲ့ယင်ကိုတတတဖြစ်စေခဲ့တော့နိုင်ငံချစ်စိတ်များကို တတတာဖြစ်စီခဲ့တော့တချီနေပါကျွန်တော်ရဲ့ငယ်စဉ်အဲ့ဒီဖြတ်တန်းမှုတိုင်းမှာကျွန်တော်မှတင်ငယ်ချင်းကျွန်တော်ကျွန်တော်တင်ငယ်ချင်းမှဖြစ်တော့မြန်မာနိုင်ငံဘွားတရုပ်လူငယ်တရုပ်တရုပ်အမျိုးသားများမြန်မာနိုင်ငံပေါ်ရန်ကုန်မြို့ကဗမာလူမျိုးများကျွန်တော်ရဲ့ငယ်ငယ်ချင်းများပါဒီလိုက်ကိုလည်းကောင်းတို့လည်းကြည်င်ကြည်နေကြမှာပါ ကျွန်တော်တို့ဒီ66ခခင်နဲ့186နိဒ်နဲ့95နိဒ်ကိုကျွန်တော်တို့အတူတူကဖျက်သင်ခဲ့ကြတာပါကျွန်တော်ကျွန်တော်တကယ်ချင်းဗမာကျွန်တော်တကယ်ချင်းချင်းလူမျိုးကချင်းလူမျိုးကျွန်တော်တကယ်ချင်းတရုတ်လူမျိုးများပါကျွန်တော် లై တခုမှာကျွန်တော်ပြောထားသလိုပဲ FC မမောင်ဆိုတဲ့လူကလည်းဒါနာမည်လွှဲရတာပါကျွန်တော်တကယ်ချင်းတရုတ်လူမျိုးပါအမိမြန်မာပြည်မှာနေပြီးအမိမြန်မာပြည်နဲ့အတူတူဖျက်ပန်းခဲ့တဲ့တမိုင်းကြီးတဲ့ကျွန်တော်လူပဲယင်နေအောင်ညစ်အောင်ခံစားနေရတယ်ဒီတချင်းများနဲ့အတူမိမိမြန်မာပြည်ကိုတကယ်ချစ်ခင်ကြသောအမိမြန်မာနိုင်ငံသားများနဲ့ဒန်းတူနေထိုင်ကြသောပြည်တွင်တရုတ်လူမျိုးများဖြစ်ကြပါပါတယ်။ဒါကြောင့်ဒီနေ့တမိုင်း တခွေမှာကျွန်တော်တို့ဒီပြည်ပနိုင်ငံသူနိုင်ငံသားတရုတ်လူမျိုးများတခြားအိန္ဒိယလူမျိုးများတခြားတိုင်းသားများနီးသူကျွန်တော်တို့ဒီစီလုံးညီညွတ်စွာနဲ့တွဲခွဲချင်းမှခံရအောင်နေဖို့အလွန်အမတန်အရေးကြီးပါ रे ကျွန်တော်တို့တရုတ်နိုင်ငံနှင့်မြန်မာပြည်ပေါ်တရုတ်လူမျိုးများတရုတ်နိုင်ငံသားများကိုခွဲခြားမြင်ရပါမည်၎င်းတို့တွဲခွဲလာမည် တိကျုံများကိုရှောင်ရှားဖို့အတွက်ကျွန်တော်တို့ဒီကျွန်တော်တို့နောက်တစ်ဆင့် level တက်နေတော့ကျွန်တော်တို့တိုက်ပွဲအတွေ့ကျွန်တော်တို့ဒီအာလုံစီးလုံးညွတ်စာနေလောက်ဆောင်ဖို့လိုအပ်ပြီဆိုတော့အကြောင်းကျွန်တော်ရငွေသေငွေခြင်းများယနေ့ဒီဖြစ်နေသောငွေသေငွေခြင်းများတရုပ်ငွေခြင်းများနေအတူကျွန်တော်ဒီနေရာနေပြီးတော့မိမောင်းထုတ်ပြခြင်းနေဆုလိုခြင်းတာကအီမီမာရီအီမီမာနေအီရီကိုတောက် အင်းဒီမှာသမိုးအောက်ထဲမှာအင်းဒီမှာရှိတော်ရည်ကြည်မှုများအလုံးကိုဒန်းတူခံစားပြီးတကာလားအင်းဒီမှာရှိတော်အဆိုးအချောင်အကောင်အလုံးကိုဒန်းတူခံစားကြရသောဒန်းတူဒုက္ခခံကြရသောကျွန်တော်တို့ရဲ့ညီကိုသားချင်းများပဲဖြစ်တယ်မိသူမှပြည်လို့မလောက်ပါဘူးသမိုးအောက်ထဲမှာမြန်မာနိုင်ငံဆိုတဲ့ဘော်တော်အောက်မှာကျွန်တော်တို့54သန်းသောပြည်သူလူမျိုးများသည် ไกวสติลุโคโดบิโลเปอะอะเตยอะซายองตุ้ยตองบิโลเปอะกวยจากวยจาจนรุติติญญีติญญุตเทตูขเวมุติโกยันกานีช่องกะยินสายยะบีอาลองเลตแวญีกะเตียวเลตโกเตียวจิจิจซอกกะยินสายภีศีญจ่อลวายะเมอฉิงตะคู่โกยอกเนบาวีจนรุลูจินโตป้านต่ายโกยอกบออะดเวอะ ကျွန်တော်တို့လိုချင်သော fire သောလူပံကိုရဖို့အတွက်ကျွန်တော်တို့မမြင်ချင်သောရက်ဆက်ကြမ်းကြုတ်မှုတွေကိုကျွန်တော်တို့မျက်စိရှိကနေပြီးတော့ရာသက်ပန်ပြောက်သွားဖို့အတွက်ကျွန်တော်တို့ဒီအလုံးလက်တွဲညီညီတယောက်လက်ကိုတယောက်ကြစ်ကြစ်ပါအောင်စုပြီးကျွန်တော်တို့လဝမယ်အချင်းချနိုင်ပါပြီအဲ့ဒီအတွက်နောက်တဲ့ချင်းတဲ့ဘုတ်ကိုကျွန်တော်တင်ပြပေးပါမယ်အဲ့ဒီချင်းကလည်းကျွန်တော်တို့ဖြစ်ကိုသင်ဟန်စီတဲ့တချင်းပါ အဲ့မဲ့ဒါတီးလေးအချစ်အချင်းဖြစ်ပေမဲ့ကျွန်တော်ဆိုလိုချင်တဲ့အိမ်မှာပါတဲ့လူကကျွန်တော်တို့ရဲ့မြန်မာနိုင်ငံသူနိုင်ငံသားပြည်သူတွေအားလုံးရဲ့ရင်ခွင်ကိုဆိုလိုချင်တာပါ ကျွန်တော်တို့ဂျင်မာအဖေကတမ်ဘူဂျက်ကတ်ထားတယ်လို့ပဲကျွန်တော်တို့နာကျင်ခံစားနေရတာပါကျွန်တော်တို့ခေတ်ကာလကိုဖျက်ပန်းခဲ့တဲ့သူများအလုံးဒီလူတခြင်းလေးတွေနဲ့ကျွန်တော်တို့ကြီးပွင့်ခဲ့ရပြီးအဲ့ဒီတခြင်းလေးက ကျွန်တော်တို့အသက်အရွယ်အရအခြေတစ်ချင်းတွေလို့ထင်ခဲ့ပေမဲ့ယနေ့ကျွန်တော်တို့ဒီရွယ်ရောက်တဲ့ခါမှာကျွန်တော်တို့နိုင်ငံကိုတန်တဆစေသောကျွန်တော်တို့အမိနိုင်ငံကိုပို့ပြီးချစ်ခင်စေသောယင်နာစေရသောနာကျင်စေရသောတခြင်းများအဖြစ်ကိုပြောင်းသွားတာပါအဲ့ဒီနာကျင်မှုတွေအဲ့ဒီယင်နာနေမှုတွေအဲ့ဒီမျက်ရည်တွေအဲ့ဒီအကြမ်းဖက်မှုတွေအဲ့ဒီရက်စက်မှုတွေအဲ့ဒီကန်းကုံအောင်တင်းကျုပ်နေမှုများကျွန်တော်တို့လည်း အရှင်လုံးကကြားပဲကြားဘူးတာတကယ်ကိုမမြင်ခဲ့ဘူးပါဘူးရှင်းရှင်းရှင်းမှာဖျက်ဆန်းခဲ့တဲ့အချိန်မှလည်းအချို့အပိုင်းတော့ပဲတွေ့ဘူးတာယခုကဲ့သို့ရက်ဆက်ကြမ်းကြုတ်မှုများကိုမိမိမျက်စိနဲ့ live တွေများကတည်းကမြင်ရတဲ့အခါမှာကျွန်တော်တို့ရဲ့တန်တဲ့တန်ဒီတန်တဲ့တန်တွေဒီပြတ်သားတဲ့ကျွန်တော်တို့ပြတ်သားလာပါပြီကျွန်တော်တို့ပြက်ပြတ်သားတာကျွန်တော်တို့အမိမြေကနေမောင်းထုတ်ရပါတော့မယ်ဒီအကျမ်းဖက်ဝါရနေတယ်ရီဇင်လို့ခေါ်တော့အကျမ်းဖက်သမားများကို အားလုံးအမိမြေရတဲ့အပြည့်ရှင်းရမယ်အချိန်ကြပါပြီ။ထုံနီလကောင်တကပါလုံးကလည်းကျွန်တော်တို့အကျန်းဖက်ဝါရအကိုတိုက်ခိုက်နေပြီ။ကျွန်တော်အဖအကျန်းဖက်သမားများနဲ့ယင်းဆိုင်နေရပြီဆိုတာကုလသမဂအထွေးမှုချုပ်ကိုတိုင်လက်ခံထားပြီးဖြစ်တဲ့အတွက်ကျွန်တော်တို့သည်ရှေ့ဆက်လှုပ်ရှားရှိသည်များကိုဆက်လက်လှဆောင်ဖို့ပဲပြည်သူများជူးစားနေကြတာကိုကျွန်တော်တို့အားပေးရတော့မယ်အချိန်ကြပါပြီ။ဆွေးလိုချင်တာက ကျွန်တော်တို့ဒီ level တစ်ခုကိုတက်သွားပြီခင်ဗျာဒီအချိန်မှာဘ누구ကလာမှလဲဟိုလူကလာမှလဲဟိုဓာတီဖြစ်မှလဲဆိုတဲ့စိုက်ဝါဇာကားများကိုပြောနေမဲ့အစားကျွန်တော်တို့လှုပ်ဆောင်ရမယ့်အလုပ်များကိုကျွန်တော်တို့ညီညာညာနဲ့ဝိုင်းဝန်းကူညီလှုပ်ဆောင်ရတော့မဲ့အချိန်ကြာပြီလူတိုင်းလူတိုင်းဒီကြာရခဏတာကာလဏ္ဍာကနေလှုပ်ဖို့အချိန်ကြာပြီဆိုလိုခြင်းနဲ့တဘောသည်အကူအညီများနောက်တစ်ဆင့်ဖြစ်တဲ့အတွက်လာဖို့ဒီအလွန်အမတန်နှိမ့်ဆနေပြီ အလုံးအမတန်နိစန်နေပြီကမ္ဘာတန်ကြီးဓမ္မကြီးလောကမှာဒီလိုအဆင်တွေတဆင်ပြီးတဆင်တက်လာတဲ့အခါမှာဒီအဆင်တွေကနေတဆင်ကျွန်တော်တို့ဒီကျွန်တော်တို့လူကျင်တောက်တာနေသောအကူအညီများနေဝိုင်းဝိုင်းဝိုင်းရန်နေမှုများကျွန်တော်ဒီနေ့ပုဂ္ဂိုလ်လေးလေးပဲပြောမယ်ခင်ဗျာ We stand with you ပါတကမ္ဘာလုံးက We international the world stand with you မြန်မာ people ပါ The will of the Myanmar people. We stand with you. The world, the international people stand with the will of the Myanmar people. Youba. That jono pia pia tada kakai mama biao bo cheng chabi <in> pire du e jono biao la bi jono lu pia pia di bi ကုလသမဂအတွင်မ ah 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 ha, ှုချ Lew ုပ်စီကအဲ့ဒီစာထွက်ဖို့အတွက်စောင့်နေတာအဲ့ဒီအစာထွက်ဖို့အတွက်ကျွန်တော်တို့ဒီသ í ခံနေကြရတာအဲ့ဒီအစာထွက်ဖို့အတွက်ကျွန်တော်တို့ဒီပြစ်ဆက်ကြရတာခလေးတွေညညွတ်ကြရတာခလေးတွေငိမ့်ညမ်းစွာဆန္နာပြကြရတာခလေးတွေ performance တွေလုတ်ကြရတာတနိုင်ငံလုံးမှရှိသောပြည်သူပြည်လူတွေအားများငိမ့်ညမ်းစွာငိမ့်ညမ်းစွာဖျောက်တိုင်းဆုတောင်းပွဲတွေနဲ့ဖြ í ခံကြရတာအဲ့ဒီအချိန်ပြီးသွားပြီခင်ဗျာ ကျွန်တော်တို့လူကျင်နေစာလည်းရပြီကျွန်တော်တို့လူကျင်နေထောက်ခံမှုလည်းရပြီကျွန်တို့ဒီနောက်တစ်ဆင့် level တက်ပြီဒါကြောင့်အခုအချိန်ကစပြီကျွန်တော်တို့အတက်နိုင်ဆုံးကျွန်တော်တို့ရအသက်များထိုးချန်ချွေတာဖို့အချိန်ကြပြီကျွန်တော်တို့ရှေ့ဆက်ရှေ့လျှောက်ရင်ဆိုင်ရတော့မယ်အလုံးကျန်းတန်းခက်ခက်ခဲသောလမ်းကြီးကိုကျွန်တော်တို့ရှောင်တော့မှာဒါတွေအားလုံးအတွက်လူတွေအားလုံး morally ပြင်ဆင်ထားဖို့လိုအပ်ပြီ ကျွန်တော်တို့ဒီခက်ခဲကြမ်းတမ်းတဲ့လမ်းကြီးကိုတကယ်လျှောက်ရတော့မှာကျွန်တော်တို့မမြင်ကျင်တော့ကျွန်တော်တို့ဆက်ဆုပ်ယုံရှာနေတော့ကျွန်တော်တို့နာကျင်နေတော့ဒီခံစားချက်မျိုးခံစားချက်မျိုးနောက်တစ်ချိန်မြမအမည်ပေါ်မှာပြန်မြင်မြင်ရအောင်ကျွန်တော်တို့ဒီခက်ခဲတဲ့ကြမ်းခက်ခဲကြမ်းတမ်းတဲ့ဒီလမ်းကြောင်းကိုစတင်လျှောက်လှမ်းတော့မှာဖြစ်တဲ့အတွေ့ကျွန်တော်တို့ဒီ မြန်ကောပြောသွားသောပြီးပြင်ဆင်เสียရာရှိသည်များလှုပ်ရှားเสียရာရှိသည်များကိုဆက်လက်လှုပ်ဆောင်ဖို့လိုအပ်ပြီးအကြောင်းမဲ့လမ်းပေါ်မှာ၎င်းတို့အကျင့်ဖက်သမားများအတလွတ်ပြစ်တတ်တာကိုခံရမဲ့အချိန်မဟုတ်တော့ဘူးဒေချာညံကိုလှော်ပြီးစဉ်းစားပါကျွန်တော်တို့ i to i လောဝတ်မဲ့အချိန်ကြပြီ။ဒါကြောင့်အားလုံးပြင်ဆင်ကြပါ။ Music ဒီကျွန်တော်တို့ရင်ကိုခွန်အားတွေပေးစေပါれ။ကဘာမကြေဘူးတချင်းလို့ကဲတော့တော့ Music များကို Music ပညာရှင်များတကဘာလုံးမှလွတ်လပ်တော်နေရာမှာကျွန်တော်တို့တော့မဖန်တီတတ်ပါဘူး။ဖန်တီတတ်တော်လူများဖန်တီပေးကြပါ။ကျွန်တော်တို့ရဲ့သူရကောင်းများတနင်္ဂနွေလုံးသူရကောင်းတွေပါ။သူရကောင်းတွေပါ။ တော်တော်စားစားစကားနဲ့ပြောရရင်ကျွန်တော်တို့54တန်းတော်ပြည်သူများပြီးအンダー6ပါအဝိုင်းခံထားရပါခင်ဗျကျွန်တော်မင်းကြီးပြောစလို့ကျွန်တော်တို့ကျွန်တော်တို့ဖက်ဒရယ်နိုင်ငံတော်ရဲ့ခြေပုံများရှိသူသူတို့ရဲ့ခြေပုံမှာရှိတော့ပြည်သူများအပေါ်စိတ်တော်ရမယ်ခြေပုံသူတို့ဆီမှာမရှိတော့ပါဘူးရန်သူအပေါ်စိတ်တော်ရမယ်ခြေဝတ်နဲ့ တို့ကျင့်တုံးနေတယ်ဆိုတာမနေ့ကဒေါဘုံဖြစ်ရသည်ရှည်ရှည်လင်းပေါ်နေတာပါကျွန်တော်တို့ပြေသူများကိုရန်သူတစ်ဖွဲဝင်လာတယ်ပြစ်တယ်ချောင်းပြေးနေတဲ့ကလေးကိုအမောင်လေးကညီဆွဲထုတ်တယ်ပြက်တတ်တယ်အဲ့ဒီကလေးကိုဆွဲထုတ်လာတယ်အဖို့တေအကုန်ဖယ်လိုက်တယ်ပြီးတော့အဲ့ဒါကိုဒရွတ်တိုက်ဆွဲသွားတယ်ဒါသည်ကျွန်တော်တို့ကိုရန်သူအပေါ်ကျင့်ဝတ်နေသောပြေသူများတို့ကျင့်တုံးနေပြီဆိုတာရှည်ရှည်လင်း ပြည်သူများကိုကဘာကိုပြသလိုက်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့လည်းကျွန်တော်တို့လှုပ်ရှားရရှိတာလုပ်ကိုလှုပ်တင်နေတဲ့အချိန်ကြာနေပြီအတလွတ်ကျွန်တော်တို့ရဲ့အသက်တွေကျွန်တော်တို့ရဲ့ခြေတွေကျွန်တော်တို့ရဲ့တွေးတွေကိုအချိန်ကုန်ခံရမယ့်အချိန်မဟုတ်တော့ဘူးယနေ့ကဘာကြီးကလည်းကျွန်တော်မြန်မာပြည်သူပြည်သားများငြိမ်းချမ်းစွာဆန္ဒပြဖို့မတောင်းဆိုတော့ဘူးဒါကျွန်တော်ပြက်ပြက်သားသားပြောတော့မှာအဲ့ဒီအ색ပြီးသွားပြီ ငင်းညံစွာဖိအားပေးဖို့အချိန်မဟုတ်တော့ဘူးကျွန်တော်တို့အရင်အဆင့်ကိုကြော်သွားပြီဒေါက်တာစာစာရဲ့အင်တာဗျူးတွေမှာတက္ကသိုလ်လုံးကမနီက PPC သတင်းဌာနကသတင်းတော့ပြောသွားတယ်လို့ဒီအကြပ်ဖက်သမားများက54သန်းတော့အဝိုင်းခံထားရသောပြည်သူများကိုစိတ်ညညာလိုက်တယ်လို့ဖြစ်သွားပြီကဘာကြီးကလက်ခံလာပြီကဘာမီဒီယာများကလက်ခံလာပြီထုံနီလကောင်လှိုင်းသားရံမှာရှိတဲ့တရုတ်ဆက်ယုံများကို စစ်တပ်ကအဲ့ဒီအကြမ်းဖက်သမားကမိရှုပ်တယ်ဆိုပြီးတော့ BBC သတင်းမှာပြောသွားပြီးကျွန်တော်တို့ပြည်သူနဲ့ဘာမှမဆိုင်ဘူး။တို့တို့ကိစ္စတို့လိုဟုတ်ကြတာဆိုတဲ့သဘောတည်းကျွန်တော်တို့ဒီခုခံစစ်ကနေပြီးတော့တိုက်စစ်ကိုမကြံခင်သွားရတော့မှာတိုက်စစ်မရောက်ခင်ကာလမှာခုခံစစ်ဖြစ်တဲ့အတွေ့ကျွန်တော်တို့လူတွေအတက်နိုင်ဆုံးအင်အားချွေတာရမယ်။ယနေ့အကြံဆောင် ware ရဲဘော်တစ်ယောက်ဒီနေ့တစ်ခါမှအောင်ဝဲကိုစင်နိုင်သောခေါင်းဆောင်ကောင်းတွေဖြစ်လာနိုင်နေတယ် ရန်သူကိုတော့အရန်ဒီအရောက်တရကိုရန်သူအရောက်တထောင်ကိုတုတ်တင်နိုင်တော့သူရဲကောင်းဖြစ်နိုင်တယ်။ဒါကြောင့်ကျွန်တော်တို့အဲ့လိုသူရဲကောင်းများဖြစ်နိုင်တဲ့အတွက်ကျွန်တော်တို့ဒီနေ့သူရဲကောင်းများအတလွတ်မကြဆုံးရလေအောင်ငံကိုလှော်ပြီးစင်စားကြပါစီးလုံးကြပါညီညွတ်ကြပါလို့ပြောကြလိုတယ်။ကျွန်တော်ဒီနေ့